္လာပါ CNC Chairman International College ကနေကြိုဆိုပါတယ် CNC သင်ခန်းစာများကိုလေ့လာသင်ယူလက်ရှိတဲ့ကျောင်းသူကျောင်းသားများအားလုံးကိုလည်းပြန်လည်ကြိုဆိုပါတယ်အရောက်စီတိုင်းစမ်းမခြင်းခြွန်လန်းခြင်းညိတ်သက်ခြင်းရှိလက်ဖျားသခင်နိုင်ငံတော်အမှုတော်အတွက်ပြင်ဆင်နိုင်သောသူများဖြစ်ကြပါစေလို့ယေရှုခရစ်တော်ဖျားရဲ့နာမတော်အားဖြင့်ခြေဦးစွာဆုတောင်းပေးပါတယ်ကျွန်တော်တို့ရဲ့သင်ခန်းစာကတော့လက်ရှိမှာခေါင်းဆောင်မှုသင်ခန်းစာကိုတွားနေတာဖြစ်ပါတယ်အသုံးပြုတဲ့စာအုပ်ကတော့ကျွန်တော်လက်ထက်မှာခံရတဲ့စာအုပ်ပဲဖြစ်ပါတယ်ခေါင်းဆောင်မှုဆိုတဲ့စာအုပ်ဖြစ်တယ်ဒီစာအုပ်ထဲမှာပါတဲ့အကြောင်းအရာတွေကိုပဲတင်ကြားတာဖြစ်ပါတယ်ကျွန်တော်တို့သင်ခန်းစာကိုဆက်လက်တွားကြပါစို့သင်္ကန်းစာ6ဖြစ်ပါတယ်သင်္ကန်းစာ6ကဘာအကြောင်းအရာလဲဆိုလို့ရှိရင်ကျမ်းစာအလိုတော်ခေါင်းဆောင်မှုဆိုပြီးမှပြောထားပါတယ် Biblical Leadership ကျမ်းစာအလိုတော်ခေါင်းဆောင်မှုဆိုတာကဘာလဲဆိုတာကိုကျွန်တော်အရင်ဆုံးပြောပြချင်ပါတယ်တမာကျမ်းစာရဲ့တုံသင်ချက်နဲ့အကန့်ညီစွာခေါင်းဆောင်မှုကိုပြောတာဖြစ်ပါတယ်တမာကျမ်းစာရဲ့ဖွင့်ပြခြင်းလမ်းပြခြင်းတုံသင်မှုဒီအရာတွေနဲ့အကန့်ညီတဲ့ခေါင်းဆောင်မှုကိုကျွန်တော်တို့ဒါပြောခြင်းဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော်တို့ကကျမ်းစာအလိုတော်ခေါင်းဆောင်မှုဆိုပြီးမှခေါင်းစဉ်ပေးထားတာဖြစ်ပေမဲ့ပြောခြင်းတာကတော့တမန်ကျမ်းစာတုံသင်ချက်နဲ့အကန့်ညီတဲ့ခေါင်းဆောင်မှုဖြစ်ပါတယ်လောကအမြင်ခေါင်းဆောင်နဲ့ခရစ်တော်ဤအမြင်ခေါင်းဆောင်တို့ဤခေါင်းဆောင်မှုဇယိုင်းလက္ခဏာများလောကမှာကျွန်တော်တို့ဒီလောကနဲ့ဆိုင်တဲ့ခေါင်းဆောင်တွေရှိတယ်ကျွန်တော်တို့အမှုတော်မှာဆိုလို့ရှိရင်ဘုရားရဲ့အမှုတော်မှာဘုရားရွေးကောက်တဲ့ခေါင်းဆောင်တွေရှိပါတယ်ဒီခေါင်းဆောင်တွေရဲ့ဂျားထဲမှာမတူညီတဲ့ဇယိုင်းလက္ခဏာတွေလည်းရှိတယ်ဆိုတဲ့အရာလေးကိုဒီနေရာမှာတွေ့ရတာဖြစ်ပါတယ်အဲ့ဒီကြတော့လောကအမြင်ခေါင်းဆောင်ရဲ့ဇယိုင်းလက္ခဏာဘယ်လိုရှိလဲကျွန်တော်တို့ကြည့်ကြပါစို့လောကအမြင်ခေါင်းဆောင်မှာမိမိကိုယ်ကိုမိမိကျုံကြည်စိတ်ချခြင်းဆိုတဲ့အရာသူ့မှာရှိတယ်နိုင်ငံရေးစဉ်းစားဉဏ်ရှိတယ်ကြီးမားချမ်းကြီးမားတယ်ဒါတော့လောကအမြင်ခေါင်းဆောင်ဖြစ်ပါတယ်ကျွန်တော်တို့ဟိုဘက်မှာကြည့်မယ်ဆိုရင်ခရစ်တော်အမြင်ခေါင်းဆောင်ခရစ်တော်ရဲ့အမြင်ခေါင်းဆောင်ကတော့ဖခင်သခင်၌ပဲဒါယုံကြည်စိတ်ချတာဖြစ်တယ်ဝိညာဉ်ရေးရာဒါစဉ်းစားတဲ့ဉာဏ်ရှိတယ်နူးညံ့သိမ့်မွေ့ခြင်းရှိတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒီဘက်အချက်နဲ့ကျွန်တော်တို့ဟိုဘက်အချက်ကတော့ကျွန်တော်တို့မတူညီဘူးဆိုတဲ့အရာကိုကျွန်တော်တွေ့ရပါတယ်ကျွန်တော်တို့ဒီမှာဆက်ပြီးကြည့်မယ်ဆိုလို့ရှိရင်ဒီလောကအမြင်ခေါင်းဆောင်ဒါကလောကရဲ့ခွဲခံထားတဲ့ခေါင်းဆောင်မှာသူ့မှာလောကအမြင်ရှိတယ်ဖခင်သခင်ခွဲခံထားတဲ့ခေါင်းဆောင်မှာဖခင်သခင်ရဲ့အမြင်ရှိတယ်ခရစ်တော်ရဲ့အမြင်ရှိတယ်ဒီလောကအမြင်ခေါင်းဆောင်ဒီလောကရဲ့ခေါင်းဆောင်ကကြတော့သူကဒီတီထွင်တဲ့နိလန်းကိုသွားတယ်ဖုရားရဲ့ခေါင်းဆောင်ကကျတော့ကိုယ့်ရဲ့တည်ထွင်တဲ့လမ်းမဟုတ်ဘူးဖုရားသခင်ရဲ့လမ်းကိုပဲဒါရွေးချက်သွားတာဖြစ်တယ်လောကခေါင်းဆောင်ကကျတော့တခြားသောသူတွေကိုအမိန့်ပေးပြီးမှခိုင်းတယ်ဖုရားသခင်ရွေးထားတဲ့ခေါင်းဆောင်ကတော့အခြားသောသူတွေကိုအစေခံတာဖြစ်တယ်လောကခေါင်းဆောင်ကကျတော့ခတ်ထန်ခြင်းရှိတယ်ခတ်ထန်တယ်ဆိုတာသူမှာကြောတာကိုပြောတာပေါ့နော်သူသဘောထားကခရစ်တော်ရဲ့အမြင်ခေါင်းဆောင်ကကြတော့တိတ်မွေ့ခြင်းရှိတယ်ဆိုတဲ့အရာတွေ့ရတယ်။လောကခေါင်းဆောင်မိမိကိုယ်ကိုမိမိဦးစားပေးတယ်။ခရစ်တော်ရဲ့ခေါင်းဆောင်အခြားသောသူများကိုဦးစားပေးတာဖြစ်ပါတယ်။တော့ဒီမှာဆက်ကြည့်ရင်လောကခေါင်းဆောင်ကိုကျိုးကိုဆောင်ရွက်တယ်။ကိုအကျိုးအတွက်ဆောင်ရွက်တယ်။ဖခင်ရွေးထားတဲ့ခေါင်းဆောင်ခရစ်လောကအမြင်ခေါင်းဆောင်ဖို့ပဲနဲ့ဖခင်ရွေးထားတဲ့ခေါင်းဆောင်ကကြတော့မြတ်တာထားပြီးမှဒါဆောင်ရတာဖြစ်တယ်အဲဒီမှာနောက်ဆုံးတစ်ချက်လောကခေါင်းဆောင်ကကြတော့မိမိကိုယ်ကိုမိမိအားထားတယ်ဖခင်ရွေးကောက်ထားတဲ့ခေါင်းဆောင်ဖခင်အမြင်ရှိတဲ့ခေါင်းဆောင်ကကြတော့ဖခင်သခင်ဖတ်မှာပဲစိတ်ချယုံကြည်တယ်ဆိုတဲ့အရာကိုတွေ့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီသင်ခန်းစာမှာကျွန်တော်တွေ့ရတဲ့အရာကဒီတမန်ကျမ်းစာကပေါ်ပြထားတဲ့ခေါင်းဆောင်တွေရဲ့ဇယိုင်းလက္ခဏာကိုလည်းကျွန်တော်တို့ဆက်ပြီးမှကျွန်တော်တွေ့ရမှာဖြစ်ပါတယ်အသင်းတော်တစ်ခု၌ခေါင်းဆောင်မှုကိုစဉ်းစားရန်ခေါင်းဆောင်မှုအတွက်ကျန်းစာအလိုတော်နေရာမှာ
အသင်းတော်ထဲမှာကျွန်တော်တို့ခေါင်းဆောင်ရှိလာပြီရှိလာတဲ့ခါမှာအဲ့ဒီခေါင်းဆောင်အတွက်ကျွန်တော်တို့ဒီတမန်ကျမ်းစာနဲ့ကန့်ညီတဲ့အချက်ကိုကျွန်တော်စဉ်းစားရတော့မယ်ဒီမှာတော့ကျွန်တော်တို့ကျမ်းစာအလိုတော်နေရာမှာလို့ပြောထားတယ်တမန်ကျမ်းစာကနေပြီးမှပြောပြထားတဲ့ခေါင်းဆောင်မှုနဲ့ဆိုင်တဲ့အချက်တွေဖြစ်ပါတယ်နေရာမှာတက်ယေရှုခရစ်တော်သည်အသင်းတော်ဥက္ကောင်ဖြစ်သည်ဒါကအရေးကြီးပါတယ်ခေါင်းဆောင်မှုမှာအသင်းတော်ခေါင်းဆောင်မှုမှာအရေးကြီးပါတယ်အသင်းတော်မှာသင်ယူဆရာတွေရှိတယ်အမှုတော်ဆောင်တွေရှိတယ်ဒါပေမဲ့အသင်းတော်မှာခရစ်တော်ကပဲအသင်းတော်ရဲ့ခေါင်းဆောင်ဖြစ်တယ်ဆိုတာကိုနေရာမှာတက်မှာတွေ့ရတယ်အေဖက်အခန်းကြီး1အခန်းငယ်22နဲ့23ဖြစ်ပါတယ်နေရာမှာနဲ့မြေကြီးခေါင်းဆောင်များသည်ခရစ်တော်၏အုပ်ဆိုးခြင်းခရစ်တော်၏အဆိုးပိုင်ခြင်းအောင်၌အမှုဆောင်ကြသည်တစ်ပေ9တစ်ကနေ14ဖြစ်ပါတယ်လောကမှာရှိတဲ့ခေါင်းဆောင်တွေအားလုံးဟာလေဒါဘုရားသခင်ခွဲခန့်ထားတယ်ဘုရားသခင်ရဲ့အုံဆုံးမှုအောက်မှာပဲရှိရဲဆိုတာကိုဒါပြောနေတာဖြစ်တယ်။နိညာမှာ၃ခေါင်းဆောင်များသည့်လူတွေကိုအစေခံရခြင်းဖြစ်သည်။ရှင်မာသဲအခန်းကြီး20အခန်းငယ်25ကနေ28ဖြစ်တယ်။ဒါတမန်ကျမ်းစာထဲမှာပြောထားတဲ့အချက်ဖြစ်ပါတယ်။ခေါင်းဆောင်လို့ပြောတဲ့အခါမှာဒီအသင်းတော်ထဲမှာရှိတဲ့ခေါင်းဆောင်ကဒီနေ့အမှုတော်ထဲမှာရှိတဲ့ခေါင်းဆောင်ကလူတွေကိုအစေခံရတဲ့ခေါင်းဆောင်ဖြစ်တယ်ဆိုတာကိုဒါနှုတ်ကပတ်တော်ကနေပြီးမှပြောထားတာဖြစ်ပါတယ်။ကျွန်တော်တို့ကျန်တဲ့နေရာမတွေကိုဆက်ပြီးမှကြည့်ကြပါစို့နေရာမ၄ခေါင်းဆောင်မှုအဆင့်အတန်းအမျိုးမျိုးရှိတယ်ခေါင်းဆောင်နဲ့ဆိုင်ပြီးမှသူ့မှာအဆင့်အတန်းအမျိုးမျိုးရှိတယ်ဆိုတဲ့အရာကိုထွန်းမြောက်အောင်ကျန်အခန်းကြီး၁၈အခန်းငယ်25မှာပြောထားပါတယ်နေရာမ၅ခေါင်းဆောင်မှု၌တီးရှားကိုယ်ပိုင်ဟန်များရှိကြတယ်တမန်တော်ဝတ္ထုအခန်းကြီး15အခန်းငယ်36ကနေ41မှာကျွန်တော်တွေ့ရတယ်ခေါင်းဆောင်မှုနဲ့ဆိုင်ပြီးမှခေါင်းဆောင်တိုင်းခေါင်းဆောင်တိုင်းမှာသူများနဲ့မတူညီတဲ့ကိုယ်ပိုင်ဟန်နေရှိတယ်ဆိုတဲ့အရာကိုပြောတာဖြစ်တယ်ဥပမာဆိုရင်ရှင်ဘောလုနဲ့ဘာနာဘာဖြစ်တယ်နေရာမှာ6ခေါင်းဆောင်များသည့်နာခံရန်ဖြစ်သည်ဒီအချက်ကအရေးကြီးပါတယ်အသင်းတော်ထဲမှာအမှုတော်ထဲမှာရှိတဲ့ခေါင်းဆောင်တွေဟာဆိုလို့ရှိရင်နာခံခြင်းဟာအရင်အရေးကြီးပါတယ်အဲ့ဒီအရာကိုဟေပြဲအခန်းကြီး73အခန်းငယ်79မှာပြောထားပါတယ်ဖယားရွေးကောက်ထားတဲ့ခေါင်းဆောင်ဒီတမန်ကျမ်းစာကဒီနေ့ပြောတဲ့ခေါင်းဆောင်ဆိုတာကနာခံခြင်းရှိတဲ့ခေါင်းဆောင်ဖြစ်ပါတယ်ကျွန်တော်ဒီမှာနောက်ထပ်နေရာမှာရှိပါသေးတယ်နေရာမှာ9နဲ့8ခွန်ကဘာပြောလဲဆိုတော့တစ္ဆာရှိသောသာသနာနယ်ပယ်အတွက်အလားအလာသည့်ခေါင်းဆောင်များ၏ခေါင်းဆောင်မှုပြုနေခြင်းနဲ့နောက်လိုက်များ၏နောက်လိုက်နေခြင်းအပေါ်တွင်မူတည်သည်ယော10:29ဒါကဘာကိုပြောချင်တာလဲဆိုလို့ရှိရင်လက်ရှိအမှုတော်မှာသာသနာမှာဒီသာသနာကဆက်လက်ရည်တည်သွားနိုင်ဖို့ရန်အတွက်ဆက်လက်ပြီးမှဖခင်သခင်အတွက်ကောင်းကောင်းအစီခံနိုင်ဖို့ရန်အတွက်ကဘာလို့လဲဆိုလို့ရှိရင်ခေါင်းဆောင်တွေရလဲခေါင်းဆောင်နဲ့ဆိုင်တဲ့အရာပေါ်မှာသူကဆက်လက်လှုပ်ဆောင်နေရမှာဖြစ်ပါတယ်အဲဒီခေါင်းဆောင်နဲ့အတူတူရှိတဲ့သူတွေကနောက်လိုက်တွေကလည်းသူနောက်လိုက်ခြင်းအပေါ်မှာသူကောင်းကောင်းရည်တည်ရမှာဖြစ်တယ်ဆိုတဲ့အရာကိုဒါပြောထားတာဖြစ်တယ်နံပါတ်၈နေရာမှာတော့ခေါင်းဆောင်တိုင်းဒီအခြားခေါင်းဆောင်များကိုတိုးတက်ဖွံ့ဖြိုးအောင်လုပ်ပေးသည်အေဖက်အခန်းကြီး၄အခန်းငယ်၁၂နဲ့ဒီတစ်ချက်ကအရန်ကောင်းပါတယ်အရန်လည်းအရေးကြီးပါတယ်ခေါင်းဆောင်လို့ပြောတဲ့ခါမှာကိုကပဲခေါင်းဆောင်ပဲလုပ်သွားတာမဟုတ်ပဲနဲ့သူတစ်ပါးတွေကိုလည်းခေါင်းဆောင်ဖြစ်လာအောင်ဒါလေ့ကျင့်ပေးတာတိုးတက်စေအောင်ဒါလှုပ်ဆောင်ပေးရတဲ့တာဝန်ရှိပါတယ်ခေါင်းဆောင်လို့ပြောပြီးမှသူတပားတွေကိုနောက်ထပ်မမွေးထုတ်ပေးနိုင်ဘူးခေါင်းဆောင်ဖြစ်အောင်မလုပ်ပေးနိုင်ဘူးဆိုရင်ဒါကတမန်ကျမ်းစာနဲ့ညီတဲ့ခေါင်းဆောင်မဟုတ်ပါဘူးအေဖက်အခန်းကြီး၄ဆက်နှစ်မှာပြောထားပါတယ်ဖယားရဲ့ရွေးကောက်ထားတဲ့ခေါင်းဆောင်နောက်ထပ်ခေါင်းဆောင်တွေကိုထပ်ပြီးမှပွားများနိုင်တဲ့လူဖွင့်ပြိုးနိုင်တဲ့သူလှုပ်ပေးရမယ်ဆိုတဲ့အချက်ဖြစ်ပါတယ်ကျေးဇူးတော်ပြည့်ဝသည့်ခေါင်းဆောင်မြေအရေးအသွေးကျွန်တော်တို့ဒီမှာဒါလည်းနှုတ်ကပတ်တော်ကပြောထားတဲ့ခေါင်းဆောင်မှုဖြစ်ပါတယ်ကျေးဇူးတော်နဲ့ပြည့်ဝတဲ့ခေါင်းဆောင်တွေမှာဘလို့အရေးရှင်းရှိတယ်လဲတဲ့ဟန်ပန်သည်ဝိညာဉ်ရေးရနဲ့ပို့ပြီးမှပတ်သက်နေပါသလားတဲ့ဒီမှာကျွန်တော်တို့ဖိလိပ္ပိအခန်းကြီးနဲ့အခန်းငယ်9မှာပြောထားပါတယ်ဟိုပြောချင်တာကခေါင်းဆောင်တယောက်ရဲ့သူ့ရဲ့ပုံစံသူ့ရဲ့ဟန်ပန်ကဝိညာဉ်ရေးရနဲ့ပို့ပြီးမှသက်ဆိုင်တဲ့အရာဖြစ်သလားမသက်ဆိုင်တဲ့အရာဖြစ်သလားဆိုတာကိုပြောတာဖြစ်ပါတယ်အကြတော့ဒီမှာကျေးဇူးတော်နဲ့ပြေဝသည့်ခေါင်းဆောင်များသည့်ဟန်ပန်ပုံစံထက်ဝိညာဉ်ရနဲ့ပူပတ်တမ်းရမယ်ပြောချင်တာကဟာကိုယ့်ရဲ့စတိုင်ကိုယ့်ရဲ့ဟန်ပန်ဒီအရာရရှိမယ်ဒါပေမဲ့ဒီအရာကပဲကိုယ့်ကို
ဟိုပို့ပြီးမှပတ်သက်နေတာမဟုတ်ဘဲနဲ့ကိုယ့်အတ္တတာထဲမှာဝိညာဉ်ရေးရနဲ့ပဲပို့ပြီးမှပတ်သက်တဲ့လူဖြစ်ရမယ်ကိုယ့်ရဲ့ဟန်ပါကိုယ့်ရဲ့ပုံစံထက်ဝိညာဉ်ရေးရနဲ့ပို့ပြီးမှပတ်သက်တဲ့ပုံစံရှိရမယ်ဆိုတာကိုပြောတာဖြစ်တယ်ဒီလိုခေါင်းဆောင်တွေကအလုပ်ကိုစေ့စပ်ပြီးမှပြည့်စုံအောင်လုပ်တယ်ဆိုတဲ့အရာကိုလည်းတွေ့ရပါတယ်ဒါကဒီဟန်ပန်ထက်ဝိညာဉ်ရေးရနဲ့ဖတ်မှပို့ပြီးမှဦးစားပေးတဲ့လူရဲ့အတ္တတာထဲမှာအလုပ်ကိုစေ့စပ်အောင်ပြေဆောင်အောင်လုပ်တယ်ဆိုတဲ့အချက်ကိုဒါခေါင်းဆောင်တွေကနေမှဖော်ပြတာဖြစ်တယ်ကျွန်တော်နောက်တစ်ချက်ကိုသွားရအောင်စာချုပ်အချုပ်ဆိုသည့်ထက်ပြင်ရင်ပြုသည့်သဘောဖြစ်သည်နှစ်ကောအခန်းကြီး3အခန်းငယ်6ဖြစ်တယ်ဒီညမှာဘာကိုပြောချင်တာလဲဆိုတာစာချုပ်ဆိုတာကလောကမှာအရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်စာချုပ်ဆိုတာကတသက်လည်းဖြစ်တယ်အရေးကြီးတဲ့အရာလည်းဖြစ်တယ်ဒါပေမဲ့စာချုပ်ဆိုတဲ့အရာထက်ပြင်ရင်ပြုတဲ့သဘောဖြစ်ဖို့အရေးကြီးတယ်ဆိုပြီးမှဒါတန်းစာပြောတာဖြစ်ပါတယ်ပရိညင်ကဘာကြောင့်အရေးကြီးတာလဲဆိုတာပရိညင်ဆိုတာကဒါတစ္ဆာပြုတဲ့အရာဖြစ်တယ်ပရိညင်ဆိုတာကဘလို့အခက်ခဲပဲချီချီဘလို့ပြဿနာပဲချီချီတည်အောင်လုပ်ရတာတစ္ဆာရှိအောင်လုပ်ရတာဖြစ်တယ်စာချုပ်ဆိုတဲ့အရာကတော့ဒါကျွန်တော်တို့ကပြောချင်တာကဟိုချိုးဖောက်တာတွေလည်းရှိတယ်နာနာမထောင်တာတွေလည်းရှိတယ်အလုပ်သဘောရသွားတာလည်းရှိတယ်ပရိညင်ကကျတော့တစ္ဆာနဲ့သွားတာဖြစ်တယ်အကြတော့ကျေးဇူးတော်နဲ့ပြေးသွားတဲ့ခေါင်းဆောင်တွေရဲ့အတ္တတာမှာကိုလှုပ်တဲ့အရာတွေကပရိညာအပေါ်မှာမူတည်ပြီးမှကိုကလှုပ်ရမယ်။စာချုပ်ပေါ်မှာမူတည်ပြီးမှအလုပ်မလုပ်စာချုပ်ဆိုတာကအလုပ်သဘောမျိုးပဲအဲလှုပ်ဆောင်တာဖြစ်တယ်။ဒါပေမဲ့ပရိညာဆိုတာကတစ္ဆာနဲ့သွားတာနာခံခြင်းနဲ့သွားတာဖြစ်တယ်။နောက်တစ်ချက်ကိုကျွန်တော်တို့ဆက်သွားကြပါစို့။လူတွေကိုအဆိုးသဘောထားမကြည့်အဆုံးထိကြည့်ပါတဲ့။မကုအခန်းကြီး30အခန်းငယ်45ဒါကဘာကိုပြောနေတာလဲဆိုတော့လူတွေကိုအလုပ်သဘောအရာပဲမဆက်ဆံပါနဲ့တာဝန်ရှိလို့ပဲမဆက်ဆံပါနဲ့ဒီလူကိုအဆုံးထိကြည့်ပါသူဘာတွေလှုပ်ဆောင်တယ်လဲဆိုတဲ့အရာကိုကြည့်ပါလို့ဒါပြောတာဖြစ်ပါလားနှုတ်ကပတ်တော်ကပြောတဲ့ခေါင်းဆောင်စံစာကပြောတဲ့ခေါင်းဆောင်တနည်းအားဖြင့်ကျေးဇူးတော်နဲ့ပြောရတဲ့ခေါင်းဆောင်ကလူတွေကိုတာဝန်အနေထားရတစ်ခုပဲဆက်ဆံတာမဟုတ်ဘူးဒီတာဝန်ရပဲကြည့်တာမဟုတ်ဘဲနဲ့အဆုံးထိပြစီအောင်ကြည့်ပေးပါလားပြောချင်တာကဝင်တာနဲ့ဆောင်းဝိုင်းတာဖြစ်ပါလားဝင်တာဆိုတာကအဲ့မှာစေတနာတွေပါမယ်အနစ်နာခံတာတွေပါမယ်ကြိုးစားတာတွေပါတယ်ဒီအရာတွေနဲ့လူတွေကိုကြည့်ပါလို့ပြောတာဖြစ်ပါတယ်ကျွန်တော်တို့တာဝန်ရမလုပ်နဲ့ဝင်တာအရာလုပ်ပါဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရပါဖြစ်ပါတယ်အကြတော့ကျွန်တော်တို့ဒီမှာအဲ့ဒါနဲ့ပတ်သက်ပြီးဒီမှာဆက်ရှင်းထားပါတယ်အဖွဲ့အစည်းထဲမှာတခါတရံမှာဘာတွေဖြစ်တတ်လဲဆိုလို့ရှိရင်အပြောင်းလဲတွေဖြစ်တတ်တယ်။အဲ့လိုမျိုးအပြောင်းလဲတွေရှိလာတဲ့အခါမှာဒီအဖွဲ့အစည်းထဲမှာရှိတဲ့လူတွေကနေရဖယ်ပေးရတာလည်းရှိတယ်၊ယာတုပြုတ်သွားတာလည်းရှိတယ်၊အလုပ်ပြုတ်သွားတာလည်းရှိတယ်။အဲ့ဒီလိုအလုပ်ပြုတ်သွားတဲ့လူတွေ၊ယာတုပြုတ်သွားတဲ့လူတွေ၊နေရဖယ်ပေးခံလိုက်တဲ့လူတွေကိုခေါင်းဆောင်တွေကဘယ်လိုပြန်ပြီးမှသူတို့ကိုပြန်ကြည့်ရှုပေးမလဲဆိုတဲ့အချက်ကိုကျွန်တော်တို့ချားမှဖြစ်ပါတယ်။ဒါကြောင့်မလို့ဟာဒီလူကအလုပ်ပြုတ်သွားပြီးရောအသက်သန်းကုန်သွားပြီးရောအာနေရာကနားပြီးတော့ရောမဟုတ်ဘူးသူတို့ကိုကျွန်တော်တို့ကဆက်ပြီးမှပတ်ဝန်းကျင်ခေါင်းတစ်ခုသူတို့အတွက်ဆက်ပြီးမှရည်တည်နိုင်မယ့်နေရာတစ်ခုကိုကျွန်တော်တို့ကချပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ခေါင်းဆောင်ကဘာအရေးကြီးလဲဆိုတမန်တရားနဲ့ညီတဲ့ခေါင်းဆောင်ကသူတစ်ပါးရဲ့သိက္ခာကိုလည်းကျွန်တော်တို့ကတန်ဖိုးထားပေးရမယ်သူတစ်ပါးရဲ့ဂုဏ်သိက္ခာကိုတန်ဖိုးထားရမယ်သူများအလုပ်ပြုတ်သွားသည်ဖြစ်စေနေရာမရှိတော့သည်ဖြစ်စေအဲ့ဒီလူတွေကိုလည်းအတိမတ်ပြုပြီးမှသူတို့မှလည်းဖျားပေးထားတဲ့စုကျေစုတွေရှိတယ်ဆိုတာကိုကျွန်တော်တို့ကအတိမတ်ပြုပေးရမယ်အဲတန်ဖိုးထားပေးရမှာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်နောက်တစ်ချက်အပြောင်းလဲမရှိခြင်းနဲ့မှပြောင်းလဲနိုင်သည်ကိုအတိမတ်ပြုပါဟေချာယ43ဆက်ချက်ကနေ19ဖြစ်ပါတယ်နှုတ်ကပတ်တော်ကသူကဘာကိုပြောနေတာလဲဆိုလို့ရှိရင်ဒီလောကအခြေအနေတွေကတော့ဟိုကပြောင်းလဲခြင်းမရှိဘူးဆိုတော့လောကမှာပြောင်းလဲတော့ဘူးဆိုတဲ့ပုံစံမျိုးဒါပေမဲ့နှုတ်ကပတ်တော်အရာကတော့ပြောင်းလဲခြင်းမရှိတဲ့အခြေအနေမှာလဲခေါင်းဆောင်ဆိုတာကပြောင်းလဲနိုင်ရမယ်ဆိုပြီးမှပြောထားပါတယ်ဒါကြောင့်မို့လို့ဒီကျေးဇူးတော်နဲ့ပြေးသွားတဲ့ခေါင်းဆောင်ကဘာလုပ်ပေးရမလဲဆိုတော့အခြေအနေတွေကတော့ပြောင်းလဲဖို့ခက်ခဲတယ်ဒါပေမဲ့ပြောင်းလဲဖို့ခက်ခဲတဲ့အခြေအနေတရားနေပြီးမှလည်းပြောင်းလဲခြင်းရှိတယ်ဆိုတာကိုဒါနားလည်ရမယ်အတိမတ်ပြုပေးရမယ်ဘာလို့လဲဆိုလို့ရှိရင်ပြောင်းလဲခြင်းကတခါတည်းကျလုပ်ဖို့ခက်တယ်ပြောင်းလဲခြင်းကိုလုပ်လိုက်တဲ့အခါမှာအတိပြန်စားဖို့ရန်အတွက်ဟိုပြောချင်တာကတချို့ကမစားရှင်ဘူးစားဖို့ကခက်တယ်ဒါပေမဲ့
ဒီနောက်ကပတ်တော်ထဲအတိုင်းရွေးထားတဲ့ခေါင်းဆောင်မှာကျတော့ဗာလဲဆိုတော့မရှိတဲ့အခြေအနေထဲကနေပြီးမှအဲသူရှိအောင်သူပြောင်းလဲပေးနိုင်တယ်လူတွေကတော့ထောက်ခံချင်မှထောက်ခံမှဒါပေမဲ့လည်းအခြေအနေတွေကိုခေါင်းဆောင်ဆိုတာကပြောင်းလဲပေးနိုင်တဲ့သူဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်နောက်တစ်ချက်ကျွန်တော်တို့ကြည့်အောင်အောင်မြင်မှုတသက်မဟုတ်ပဲရည်ရွယ်ချက်ကိုချာပါကိုရိန္သုအခန်းကြီး3ကိုလိုသဲအခန်းကြီး3အခန်းငယ်23ဖြစ်ပါတာဒါကဘာကိုပြောနေတာလဲဆိုလို့ရှိရင်ကျွန်တော်တို့ကခေါင်းဆောင်ဖြစ်လာတဲ့အခါမှာကိုယ့်ရဲ့အောင်မြင်မှုပဲမကြည့်နဲ့ကိုယ့်ရဲ့ဒီနေရာတည်မြဲခြင်းကိုပဲကိုကမကြည့်ပဲနဲ့ဖယားကိုကိုပါရွေချက်ထားတယ်လေဖယားကိုကိုပါလုံစေချင်တယ်လေဆိုတဲ့အရာကိုကျွန်တော်တို့ကြည့်ရမှာဖြစ်တယ်ပြောချင်တာကဟာအလုတ်သဘောအရာပဲအသက်မွေးအောင်ပြုနေတာတခုပဲဖြစ်တယ်တောင်းဝင်ရမယ်လုပ်နေတယ်အဲ့လိုမျိုးသဘောမထားပဲနဲ့ဖယားသခင်ကျွန်တော်ကိုဘာကြောင့်ရွေးကောက်တာလဲဖယားသခင်ကျွန်တော်ကိုဘာကြောင့်ခွဲခန်းတာလဲဆိုတဲ့ဒီအရာကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်စံစာထဲမှာလည်းအရှင်းရှင်းလင်းလင်းပြောထားတာရှိပါတယ်ဗောနော်ကျွန်တော်တို့ကိုဖျားသခင်ဘာကြောင့်ရွေးကောင်းလိုက်တယ်လဲဘာကြောင့်ခေါ်လိုက်တယ်လဲဆိုတဲ့အရာကိုကျွန်တော်တို့သိပြီးမှဒီခေါ်တဲ့အရာကရွေးကောင်းတဲ့အရာကလူတွေနောင်နှံ့ရဖို့လူတွေဖျားကိုယုံကြည်ဖို့လူတွေဖျားနဲ့မိတ္တာဟာဖွဲ့ဖို့ရဖြစ်တယ်ဖျားနဲ့ဝိပုဖို့ရဖြစ်တယ်ဆိုတဲ့အရာကိုနားလည်ပြီးမှဒီအရာပေါ်မှာကျွန်တော်တို့ကဒီဖယားရဲ့ရည်ရွယ်ချက်ကိုခြံတတ်ဖို့လိုအပ်ပါတယ်ကျွန်တော်တို့ကအလုပ်သဘောမျိုးနဲ့ပဲမသွားနဲ့ကိုယ့်ရဲ့အသက်မွေးချောင်းပုံစံမျိုးနဲ့ပဲမသွားနဲ့ဖယားသခင်ကျွန်တော်တို့ကိုဘာဖြစ်စေချင်တယ်လဲနှုတ်ကပတ်တော်ကဘယ်လိုလှုပ်ဆောင်စေချင်တယ်လဲဆိုတဲ့အရာနဲ့အဲသွားရတာဖြစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်ကျွန်တော်နောက်တစ်ချက်ကြည့်အောင်အလိုက်တဲ့တုံ့ပြန်ရခြင်းဤသူတာဝန်ယူရခြင်းလည်းရှိတယ်ဒီမှာ929ကိုဖြစ်ပါတာပြောချင်တာကဒီနှုတ်ကပတ်တော်နဲ့အညီသွာလာတဲ့ခေါင်းဆောင်တွေရဲ့အသက်တာထဲမှာအလိုက်တဲ့လှုပ်ဆောင်လိုက်ရတဲ့အရာတွေလည်းရှိပါတယ်အချိန်နေတဲ့မှာအဲသူလိုက်ပြီးမှလှုပ်ဆောင်ပြီးမှတာဝန်ယူလိုက်ရတဲ့အရာတွေရှိတယ်အဲ့ဒါကဘာကြောင့်လှုပ်ရတာလဲဆိုအဖွဲ့အစည်းဆက်လက်ပြီးမှရပ်တည်နိုင်ဖို့ရန်အဖွဲ့အစည်းမှဆက်လက်ပြီးမှမလိုအပ်တဲ့အလေးချက်တွေဆက်ပြီးမှမဖြစ်ပေါ်စေဖို့ရန်တော့တစ်ခါတလေကြလို့ရှိရင်သူကအလိုက်တဲ့လုံးဆောင်ပြီးမှတောင်းမယူလိုက်ရတဲ့အရာတွေရှိတယ်ဆိုတဲ့အရာကိုဒါပြောနေတာဖြစ်ပါတယ်ကျွန်တော်ဒီမှာဆက်ကြည့်အောင်မြင့်သောအထီးတွေ့အာယုံဖြစ်သည်တဲ့မသဲ28:20ဒါကတော့ပြောချင်တာကဘာလဲဆိုလို့ရှိရင်ဒီခေါင်းဆောင်ရဲ့အတ္တတဲမှာဒီခေါင်းဆောင်ကိုယ်တိုင်နိုင်သူ့ရဲ့အတ္တတဲမှာရောဒီသူနဲ့အတူတူအလုပ်လုပ်နေတဲ့ပတ်ဝန်းကျင်အတွင်းပြင်ထဲမှာရောသူဥဆောင်နေရတဲ့လူထဲမှာရောဘာဖြစ်နေရမလဲဆိုတော့ဖျားသခင်အထဲမှာရောသူကအမြဲတမ်းချိတ်ဆက်မှုရှိနေရမှာဒါကိုပြောတာဖြစ်ပါလားအမြဲတမ်းသူကဒီဖျားနဲ့မိတ္တာရာပြုခြင်းလူချင်းမိတ္တာရာပြုခြင်းအာကိုရိုင်းရဲ့အတ္တကိုလည်းပြင်ဆင်ခြင်းဒီအရာတွေအားလုံးဒီချူတော့နေအားလုံးရှိနေရမယ်လို့ပြောတာဖြစ်ပါတယ်ဖျားဖတ်မှလည်းကျွန်တော်တို့ရှိရမယ်ကိုရဲ့ပတ်ဝန်းကျင်အတွင်းပြင်ဖတ်မှလည်းရှိရမယ်ကိုရိုင်းအတွက်လည်းဖြစ်ရမယ်ကိုနာမှာရှိတဲ့လူတွေအတွက်လည်းကိုကအမြဲတမ်းဒါရှိနေရမယ်ဆိုတဲ့အရာကိုဒါပြောတာဖြစ်ပါတယ်။အဲကျွန်တော်တို့ဒီမှာနောက်ထပ်အရေးကြီးတဲ့အချက်တစ်ချက်လည်းဆက်တွေ့ရပါပြီ။ဩဇာလွှမ်းမိုးခြင်းကိုများစေ၍အာဏာကိုနှဲစေပါ။တစ်ကော71ခေါင်းဆောင်လို့ပြောတဲ့အခါမှာဩဇာလွှမ်းမိုးခြင်းအရေးကြီးပါတယ်။လူတွေကိုကိုယ်ကလွှမ်းမိုးနိုင်ခြင်းအရေးကြီးတယ်။ဒါပေမဲ့အာဏာနဲ့တော့မဟုတ်ဘူး။ကိုယ့်ရဲ့အာဏာတွေကနှဲသွားပြီးမှလွတ်မှုခြင်းနဲ့မှာကျွန်တော်တို့ဘာနဲ့လွတ်မှုမလဲမေတ္တာနဲ့လွတ်မှုမလားနှုတ်ကပတ်တော်နဲ့လွတ်မှုမလားယုံကြည်လေးစားမှုနဲ့လွတ်မှုမလားဒီအရာတွေနဲ့ကျွန်တော်တို့လွတ်မှုရမှာဖြစ်တယ်ဆိုတာကိုပြောနေတာဖြစ်တယ်။ကျေးဇူးတော်နဲ့ပြည့်ဝသောခေါင်းဆောင်များသည့်အမိတ်ပေးခြင်းထက်ဩဇာလွတ်မှုခြင်းအဖြစ်ဦးဆောင်တယ်ပြောချင်တာကလူတွေကိုကျွန်တော်တို့ကယာထူးနဲ့မဦးဆောင်ဘူးအာနာနဲ့မဦးဆောင်ဘူးဘာနဲ့ဦးဆောင်လဲဆိုတော့လူတွေကိုကျွန်တော်တို့လွတ်မှုတယ်နှုတ်ကပတ်တော်နဲ့လွတ်မှုမလားရှင်ရှင်မြတ်တာနဲ့လွတ်မှုမလားအစေခံခြင်းနဲ့လွတ်မှုမလားဒီအရာတွေနဲ့ကျွန်တော်တို့လူတွေကိုဦးဆောင်ရမှာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့ဒါနှုတ်ကပတ်တော်ကတုံ့တင်ပေးတဲ့အချက်ဖြစ်ပါတယ်ကျွန်တော်တို့နောက်တစ်ချက်လဲကျွန်တော်တို့ဒါတွေ့ရပါတယ်ဒါလည်းအရေးကြီးပါတယ်စိတ်တန်လက်ရှိယောမ71မှာပြောထားပါတယ်ဒီမှာတော့ကျွန်တော်တို့ဘာသာပြန်တဲ့နေရာမှာတော့စိတ်တန်းလက်ရှိတယ်ဆိုပြီးမှပဲမြန်မာလိုအဲ့လိုဘာသာပြန်တာထားပါတယ်သူကပြောချင်တာကတော့ passion လို့ခေါ်ပါတယ် passionate ပြောချင်တာကစိတ်ရထက်သန်မှုစိတ်ဆန္ဒပြင်ပြမှုရှိရမယ်လို့ပြောတာဖြစ်ပါတယ်ခေါင်းဆောင်လို့ပြောတဲ့အခါမှာစိတ်ဓာတ်က
ဘာဖြစ်နေရမလဲဆိုတော့ထပ်တန်နေရမယ်ပြင်းပြနေရမှာဖြစ်တယ်ဆိုတာကိုပြောပါတာဒါကြောင့်မလို့နှုတ်ကပတ်တော်ကပြောတဲ့ခေါင်းဆောင်ဆိုဒီလိုခေါင်းဆောင်ဖြစ်ပါတယ်ဆရာထပ်တန်မှုအများနဲ့ဖြစ်နေရမှာသူရဲ့ဆရာထပ်တန်မှုကလည်းဝိညာဉ်တော်နဲ့တောက်လောင်နေတဲ့ဆရာထပ်တန်မှုဖြစ်ရမယ်ဆိုမှပြောထားပါတယ်ဝိညာဉ်တော်အားဖြင့်ခေါင်းဆောင်ကဆရာထပ်တန်နေတာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်အဲလုံဆောင်ချင်တဲ့စိတ်ဆန္ဒရှိတာကိုဒါပြောတာဖြစ်ပါတာ။နောက်အရေးကြီးတဲ့ချက်ကတော့အခြေခံအားဖြင့်ကိုယ်ခန္ဓာအဖွဲ့အစည်းပေါ်စိတ်စိတ်ကြည့်ရှုဆင်ခြင်သည်ဥပ္ပေါင်းကိုမဟုတ်လူကအခန်းကြီး20နဲ့29မှာပြောချင်တာကအဖွဲ့အစည်းတစ်ခုလုံးကိုခေါင်းဆောင်ဆိုတာကဂယုစိုက်တာဖြစ်တယ်။အဖွဲ့အစည်းတစ်ခုလုံးရဲ့အခြေအနေပေါ်မှာသုံးသပ်တာဖြစ်တယ်။အာထိပ်ပန်းကိုပဲကြည့်တာမဟုတ်ဥဆောင်နေတဲ့သူတွေကိုပဲကြည့်တာမဟုတ်ဘူးဒီအဖွဲ့အစည်းထဲမှာရှိနေတဲ့သူတွေအားလုံးကိုသူကတေချာကြည့်ချူပေးတဲ့သူဖြစ်တယ်ဆိုတာကိုပြောတာဖြစ်တယ်တနည်းအားဖြင့်အဖွဲ့အစည်းစိတ်ဓာတ်ရှိလာအောင်အဖွဲ့အစည်းတစ်ခုလုံးမှာအဖွဲ့အစည်းစိတ်ဓာတ်ဖြစ်ပေါ်လာအောင်သူကလှုပ်ဆောင်ပေးတဲ့အရာဖြစ်တယ်ပုံသွင်းပေးတာလေ့ကျင့်ပေးတာပြုစုပြောင်းပေးတာဖြစ်တယ်လို့ပြောပါတယ်အဖွဲ့အစည်းတစ်ခုအသင်းတော်တစ်ခုဖြစ်လာတဲ့အခါမှာကျွန်တော်တို့ကအဖွဲ့အစည်းထဲမှာရှိတဲ့လူတွေအားလုံးကိုကျွန်တော်တို့ဂရုစိုက်ရမှာဖြစ်တယ်အထိပ်ပိုင်းကိုပဲကျွန်တော်တို့ကြည့်ရမှာမဟုတ်ဘူးအဖွဲ့အစည်းထဲမှာရှိတဲ့အကြီးဆုံးအနေနဲ့အသေးဆုံးအထိကျွန်တော်တို့ကအားလုံးကိုတာဝန်ယူပေးရမှာဖြစ်တယ်ကြီးကျယ်ပေးရမှာဖြစ်တယ်ပြောထောင်ပေးရမှာဖြစ်တယ်ဆိုတဲ့အရာကိုဒါနှုတ်ကပတ်တော်အနေမှာပြောထားပါတယ်လူက20နဲ့29မှာပြောထားတာဖြစ်ပါတယ်နောက်ထပ်ကျေးဇူးတော်နဲ့ပြည့်ဝသောခေါင်းဆောင်များ၏ဉာဏ်လက္ခဏာများဆိုတာလည်းရှိပါသေးတယ်။တာဝန်ရှိမှုကိုနားလည်ခြင်းလူက16တိက္ကနေနဲ့ကျေးဇူးတော်နဲ့ပြည့်ဝတဲ့ခေါင်းဆောင်နှုတ်ကပတ်တော်ကပြောတဲ့ခေါင်းဆောင်ကဒီတာဝန်ရှိမှုကိုသူကနားလည်တယ်သဘောပေါက်တယ်။သူပြောတဲ့စကားတွေသူရဲ့လုပ်ရတဲ့အပေါ်မှာသူကတာဝန်ယူရတယ်တာဝန်ခံရတဲ့ခေါင်းဆောင်ကသူဘာပြောလိုက်တယ်လဲဘာလုပ်လိုက်တယ်လဲအဲ့ဒီအရာအားလုံးမှာသူကတာဝန်ယူရမယ်အဲ့ဒီလိုပဲသူနောက်ထပ်ဘယ်အရာကိုတာဝန်ယူရမလဲဆိုအခြားလူတွေနဲ့ပတ်သက်ပြီးမှလည်းသူကတာဝန်ယူရမယ်ခေါင်းဆောင်ဖြစ်တဲ့သူအတွက်ကြောင့်မလို့တခြားလူတွေနဲ့လည်းဆိုင်ပြီးမှကိုကတာဝန်ယူရတယ်ကိုယ့်ရဲ့ပြောစကားကိုယ့်ရဲ့လှုပ်ဆောင်ချက်ကိုတာဝန်ယူရတာဖြစ်တယ်လို့သူတစ်ပါးတွေပုံမှန်လည်းတာဝန်ယူပေးရတာဖြစ်တယ်ပြန်ခြင်းအစာအပြန်လန်ပုံပြန်ထိတွေ့တာကျေးဇူးတော်နဲ့ပြုဝါသောခေါင်းဆောင်များသည်အပြန်လန်ပုံပြန်ထိတွေ့ကြသည်ခေါင်းဆောင်မှုသည်ကျွန်တော်တို့ရင်ဆိုင်သည့်အခြေအနေများနဲ့အတူကျွန်တော်တို့အပြန်လန်ပုံပြန်ထိတွေ့ရခြင်းပေါ်မူတည်၍မတူညီသောနေလများမတူညီသောအခြေများ၌တရားဝင်လှုပ်ဆောင်နိုင်ကြောင်းအတိမတ်ပြုခြင်းခံရခြင်းတစ်ခုဖြစ်သည်ပြောချင်တာကဒီလှုပ်ဆောင်မှုထဲမှာအသွားလာအပြန်လန်ရှိတယ်ဆိုတဲ့အရာလေးကိုသူကအပြန်အလှန်လှုပ်ဆောင်မှုထိတွေ့မှုရှိတယ်ဆိုတဲ့အရာလေးကိုဒါပြောရတာဖြစ်တယ်ဒါကတော့ကျွန်တော်တို့တုတ်တန်ချမ်း29ဆက်နှစ်မှာကျွန်တော်တို့ဖတ်ကြည့်ဖို့လို့လိုအပ်တာဖြစ်ပါတယ်အဲ့ဒီအရာလေးနဲ့ဆက်ဆက်ပြီးတော့နောက်ထပ်ကျွန်တော်တို့ဘာလို့ရလဲဆိုသူတို့ဤသိခြင်းနောက်သို့လိုက်ပါခြင်းသေတနာအခန်းကြီး9အခန်းငယ်29အကြောဒီမှာခေါင်းဆောင်တွေဒီနှုတ်ကပတ်တော်ကပြောတဲ့ခေါင်းဆောင်တွေကဘာလဲဆိုလို့ရှိရင်သူကသူ့ရဲ့တိချင်းလို့ပြောတဲ့ခါမှာအဲ့တိချင်းထဲမှာဘာပါနေရလဲဆိုတော့ဝိညာဉ်ရေးရာချူတောင်းလဲဒါပါရမှာဖြစ်ပါတယ်ခေါင်းဆောင်ရဲ့တိချင်းဆိုတဲ့အရာထဲမှာဝိညာဉ်ရေးရာချူတောင်းလဲပါမယ်အဲ့ဒီရဲ့ဝိညာဉ်ရေးထဲမှာသူတို့ကိုယ်တိုင်တွားနေတယ်ဆိုတာကိုလည်းသူတို့သဘောပေါက်မှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဘုရားသခင်ကဉာဏ်ပညာကိုပေးတာဖြစ်တယ်အလံညုံမှုပေးတဲ့အကွယ်ကောင်ပေးတဲ့လုံပိုင်ခွင့်အာဏာတွေကိုဘုရားသခင်အားလုံးပေးထားတယ်ဒါကြောင့်မလို့ဒီအရာကိုသိပြီးမှဝိညာဉ်ရာရှုထောင်းတယ်လေခေါင်းဆောင်ကတွားရမှာဖြစ်တယ်ဆိုတာကိုဒါပြောနေတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီဝိညာဉ်ရာခေါင်းဆောင်ဖြစ်တဲ့သူတွေကဝိညာဉ်ရာအသိရှိတဲ့သူတွေကသူတို့ကသူတို့အသက်တာမှာဘယ်လိုနေထိုင်လဲဆိုဖယားသခင်နဲ့မှန်အောင်သူတို့နေထိုင်ရတာဖြစ်တယ်ဖယားသခင်ရဲ့နဲ့မှန်ကန်စွာသူတို့နေထိုင်ပြီးမှသူတို့ရဲ့အသက်တာထဲမှာဖယားသခင်ရဲ့ဥဆောင်မှုကိုယူတယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဒီအရာကအရေးကြီးဆုံးဖြစ်ပါတယ်ခရိယံခေါင်းဆောင်ရဲ့အသက်တာထဲမှာဖယားသခင်ရဲ့ဥဆောင်မှုကိုယူခြင်းဖယားသခင်နဲ့လိုက်ဖောင်ညီခြင်းဆိုတဲ့အရာကအရေးကြီးတယ်အဲ့ဒါကြောင့်မလို့အရာအလုံးရဲ့အထက်မှာဖယားသခင်ကိုတည်ကျွမ်းခြင်းဟာဆိုလို့ရှိရင်ခေါင်းဆောင်တရားရဲ့အသက်တာထဲမှာအရေးကြီးဆုံးဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ရတယ်အနောက်တစ်ချက်ကတော့နောက်လိုက်ပါရန်ဆန္ဒရှိတကယ်သူဥဆောင်ရှင်မှလည်းဆန္ဒရှိရမယ်ရှင်မသက်16:24ပြောချင်တာကဒီတမချန်းစာနဲ့ညီတဲ့ခေါင်းဆောင်ဆိုတာကကိုကအရှိရပဲဥဆောင်သွားတဲ့အချိန်ရှိတယ်လို့အနောက်ကလိုက်ရတဲ့အချိန်လည်းရှိတယ်ဆိုတာကိုဒါပြောနေတာဖြစ်ပါလား
ဘာဖြစ်လို့လဲဆိုလို့ရှိရင်တခါတလေကြလို့ရှိရင်အနောက်ကနေလိုက်ပြီးမှဒီပဝင်ချင်းရဆိုလို့ရှိရင်လည်းနောက်လိုက်တက်ချင်းတစ်ခုအားဆိုလို့ရှိရင်လည်းတည်ယူချင်းဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့ဒါနားလည်ဖို့ဖြစ်ပါတယ်အာခေါင်းဆောင်ဖြစ်တဲ့အတွက်ကြောင့်မလို့တစ်ချိန်လုံးမဥဆောင်နေရမယ်အဲ့လိုမဟုတ်ဘဲနဲ့တခါတလေမှနောက်လိုက်သဘောမျိုးနဲ့ပါရတဲ့အချိန်ကြီးလဲဒီခေါင်းဆောင်ရဲ့အတ္တတားမှာရှိတယ်ဆိုတဲ့အရာကိုကျွန်တော်တို့သင်ယူရတာဖြစ်ပါတယ်နှစ်ဖက်ညီများမှုကိုထိမ့်သိမ့်ပေးတယ်တုတ်တန်ချာအခန်းကြီး3အခန်းငယ်6ဒါကတော့ဗာလဲဆိုလို့ရှိရင်ဟိုဖက်ဒီဖက်ကိုသူကဗတ်မြအောင်သူကနှစ်ဦးနှစ်ဖက်ဗတ်မြအောင်သူကထိမ့်ညိပေးတာဖြစ်တယ်ဆိုတာကိုပြောတာဖြစ်ပါတယ်အဲ့ကြတော့ယုံကြည်ခြင်းအပြုမှုလှုပ်ဆောင်ချက်များနဲ့ဆိုင်ပြီးမှဒို့မဟုတ်အများနဲ့မတူတမှုထူးခြားသွားခြင်းဖြစ်ဒီကိုလည်းကာကွယ်ပေးတယ်ပြောချင်တာကသူ့ရဲ့လှုပ်ဆောင်နေတဲ့အရာတွေပေါ်မှာသူ့ရဲ့ယုံကြည်ချက်သူ့ရဲ့အပြုမှုအဒီအရာနဲ့ဆိုင်ပြီးမှလည်းအမြဲတမ်းဘာလို့ပေးနေရလဲထိညင်းနေရတယ်သူများနဲ့တွားပြီးမှဟိုမတူဘဲနဲ့တမှုထူးခြားတဲ့အရာမျိုးမဖြစ်လာဖို့ရန်အတွက်ဒါသူ့အတ္တကိုလည်းသူဒါထိညင်းယူရတယ်ဆိုတဲ့အချက်ဖြစ်ပါတာယူပါယုံနှစရှိရမည်တုတ်တန်ချံ29:1တမချန်းစာကပြောတဲ့ခေါင်းဆောင်မှာယူပါယုံနှစ်ဆရှိရတယ်ဆိုတာကိုတွေ့ရတာအဲကြတော့ခေါင်းဆောင်မှုနဲ့ဆိုင်ပြီးမှဘာတွေဖြစ်လာတယ်လဲဘာတွေဖြစ်နိုင်တယ်လဲဆိုတဲ့အရာကိုလည်းသူကမြင်ဖို့ရတဲ့အတွက်သူကလှုပ်ဆောင်ရတာဖြစ်တယ်ဆိုတာကိုတွေ့ရတယ်ခေါင်းဆောင်မှုနဲ့နေ့စဉ်လိုအပ်ချက်များကိုကျွန်ုပ်တို့ဖြည့်ရှင်းရတယ်အနာဂတ်အတွက်လည်းကျွန်ုပ်တို့ချွတ်မြင်ထိန်းသိမ်းနိုင်သောစွမ်းရည်အထောက်အထားဖြစ်တယ်ပြောချင်တာကယူပါယုံနှစလို့ပြောတဲ့အခါမှာလက်ရှိလုပ်နေတဲ့အရာတွေပေါ်မှာလည်းသူကောင်းကောင်းမွန်မွန်နဲ့သူလှုပ်ဆောင်သွားတယ်လို့အနာဂတ်အတွက်လည်းသူကဘာတွေဖြစ်လာနိုင်တယ်လဲဆိုတဲ့အရာကိုသူကမြင်ထားပြီးမှသူလှုပ်ဆောင်ရတာဖြစ်တယ်။ဒါကြောင့်မို့လို့ယူပါယုံနှစလို့ပြောတာဖြစ်ပါတယ်။လက်ရှိလုပ်နေတဲ့အရာပေါ်မှာလည်းယူပါယုံရှိတယ်လို့အနာဂတ်လှုပ်ဆောင်မယ့်အရာတွေအတွက်လည်းသူကစဉ်းစားထားတာဖြစ်တယ်ဆိုတဲ့အရာကိုဒါပြောတာဖြစ်ပါတယ်။နှစ်ရာသို့သွားသည်လူကငားလေးဒီအရာကအရန်ကောင်းပါတယ်ကျွန်တော်တို့ကျန်းစာထဲမှာရေနှက်ရသူသွားတယ်ဆိုတာလည်းရှိပါတယ်ပြောချင်တာကပို့ပြီးမှအခက်ခဲတွေရှိတဲ့နေရာပို့ပြီးမှကိုယ့်အတွက်မသွားချင်တဲ့နေရာတွေမလုပ်ချင်တဲ့အရာတွေကိုလည်းခေါင်းဆောင်ဆိုတာကလောက်ရမယ်ဆိုတာကိုဒါပြောနေတာဖြစ်ပါတယ်ဟာအချိန်မကြသေးဘူးအချိန်နေမကောင်းဘူးအခက်ခဲရှိတဲ့ပြဿနာရှိတဲ့မလုပ်နိုင်သေးဘူးဆိုတဲ့အရာတွေကခေါင်းဆောင်မှာမရှိအောင်အဲ့ဒီရဲ့စင်ကြေတွေမရှိရဘဲနဲ့သူကဘာလုပ်ရမလဲဆိုလို့ရှိရင်ဒီအရာတွေပေါ်မှာသူကကိုစူးစမ်းပြီးမှသွားနိုင်တဲ့အရာပေါ်တော့အခက်ခဲတွေဒုက္ခတွေပြဿနာတွေထိရနေပြီးမှအချိန်ခါမကြည့်ဘဲနဲ့လှုပ်ဆောင်နိုင်ဖို့လည်းလိုအပ်တဲ့နှက်တဲ့နေရာကိုလည်းရေနှက်တဲ့နေရာကိုလည်းသွားရမယ်ဆိုတာကိုပြောတာဖြစ်ပါတာနောက်ထပ်တစ်ခုကတော့မိုးလေဝသပညာရှင်များရာသီဥတုခန့်မှန်းသူများဖြစ်ကြသည်တဲ့ကျွမ်းကျင်တဲ့မိုးလေဝသပညာရှင်များဖြစ်တဲ့ဟေရှာယ3:32မှာပြောပါတယ်ပြောချင်တာကအဖွဲ့စည်းထဲမှာလည်းယာတိဥဒုရှိနေပါတယ်တဲ့အဲ့ဒီယာတိဥဒုပေါ်မှာကိုကကြည့်ပြီးမှဘလို့သွားမလဲယာတိဥဒုကကျန်းနေသလားယာတိဥဒုကဆိုးနေသလားကောင်းနေသလားဆိုပြီးအရာပေါ်မှာခေါင်းဆောင်ဆိုတာသိရမယ်ဟိုပြောချင်တာကကိုယ့်အထက်မှာဘာပြဿနာရှိနေလဲအခြေအနေကောင်းနေသလားလေငြိမ်နေသလားမုံတိုင်းထန်နေသလားဆိုပြီးအရာကိုဒီကိုယ့်အဖွဲ့ထဲမှာဖြစ်နေတဲ့အရာကိုကိုကကြည့်ပြီးမှအကောင်းကောင်းပြန်ပြီးမှတုံ့ပြန်နိုင်တဲ့သူဖြစ်ရမယ်ဆိုတဲ့အရာကိုပြောပါတယ်စီမံကိန်းချရမယ်လမ်းကြောင်းချဖို့ရမယ်အခိုင်အမာတည်ဆောက်ရမယ်အလားအလာချဖို့ခြင်းများဖြင့်ပြင်ဆင်ရမယ်ခေါင်းဆောင်ဆိုတာကဒီအရာတွေကိုလုပ်ရမယ်လို့ပြောပါတယ်ဒီအရာမှာဆာလံကျမ်းထဲမှာလည်းပြောထားပါတယ်ဆာလံ18:36မှာလည်းပြောထားပါတယ်ခေါင်းဆောင်ကသူ့မှာစီမံကိန်းဆိုတာကအမြဲတမ်းရှိရမှာပဲလမ်းကြောင်းဆိုတာအမြဲတမ်းရှိရမှာဒီအရာအတွက်သူကပြင်ဆင်ထားရမယ်ဆိုတဲ့အရာကိုဒါပြောနေတာဖြစ်ပါလားဒါကတော့ကျွန်တော်တို့ချင်းပါတယ်ခေါင်းဆောင်မှုတိုင်းမှာခေါင်းဆောင်ဆိုတာကလမ်းကြောင်းကိုခြားထားတဲ့သူဖြစ်တယ်စီမံကိန်းခြားထားတဲ့သူဖြစ်တယ်ဆိုတာကိုပြောလို့ရဖြစ်ပါတယ်နောက်အရေးကြီးတဲ့ချက်ကဂယုဆိုင်လှုပ်ဆောင်တယ်ခေါင်းဆောင်လို့ပြောတဲ့အခါမှာဂယုဆိုင်လှုပ်ဆောင်ရတယ်အဲ့ဒီအရာကိုမှတ်သဲ936မှာပြောထားပါတယ်ကျေးဇူးတော်နဲ့ပြည့်စုံခေါင်းဆောင်များတဲ့သူတို့အဖွဲ့အစည်းသူတို့ကိုယ်တိုင်နဲ့ဘုရားသခင်နဲ့သူတို့နဲ့ဆက်ဆံရေးကိုဂယုဆိုင်လေ့လာကြတယ်။ဂယုဆိုင်တယ်ဆိုတဲ့နေရာမှာကိုယ်နဲ့လက်ရှိလုပ်နေတဲ့အလုပ်ပေါ်မှာကိုကဂယုဆိုင်ရတယ်လို့ကိုယ်နဲ့လက်ရှိထိတွေ့နေတဲ့လူတွေပေါ်မှာဂယုဆိုင်ရတယ်လို့ဘုရားသခင်နဲ့ကိုယ်နဲ့ကြားထဲမှာရှိတဲ့ဆက်ဆံရေးကိုလည်းဒါဂယုဆိုင်ရမှာဖြစ်ပါတယ်ပေါ့နော်။ဂယုဆိုင်တဲ့အခါမှာအများကြီးရှိတယ်။အလုပ်နဲ့ပတ်သက်ပြီးလူတွေနဲ့ပတ်သက်ပြီးမှဘုရားနဲ့ပတ်သက်ပြီးအရာအားလုံးဂယုဆိုင်ရပါတယ်။အဲ့ကြတော့ဒီမှာဒါလေးကတော့ကျွန်တော်တို့ဒါနှိကုံးပုံစံမျိုးလေးပဲဖြစ်ပါတယ်
ခေါင်းဆောင်တယောက်ဖြစ်တယ်ဆိုတာကကျွန်တော်တို့ကတတ္တအလုံးသိယူရမယ်ခေါင်းဆောင်တယောက်ဖြစ်ဖို့ရန်အတွက်ဘဝတစ်ချောင်းလုံးမှာကျွန်တော်တို့သိယူသွားရမယ်စာအုပ်တော့ဖတ်လို့ခေါင်းဆောင်မဖြစ်လာဘူးတင်တန်းတစ်ခုတက်လို့ကျွန်တော်တို့ခေါင်းဆောင်မဖြစ်လာဘူးပြောချင်တာကစိတ်ဆန္ဒတွေရှိလို့လည်းခေါင်းဆောင်မဖြစ်လာဘူးခေါင်းဆောင်ဖြစ်လာဖို့ရန်အတွက်ကအရေးကြီးတာကဘာလဲဆိုကိုယ်ကိုယ်တိုင်လက်တွေ့မှာဥဆောင်မှုပြုနေတဲ့သူဖြစ်ရမယ်လက်တွေ့မှာလှုပ်ဆောင်နေတဲ့သူဖြစ်ရမယ်ဒီအရာအားဖြင့်ကျွန်တော်တို့ကခေါင်းဆောင်မှုကိုသိယူလေ့လာတာဖြစ်ပါတယ်သင်ခန်းစာကတော့ကျွန်တော်တို့ဒီလောက်ပဲဖြစ်ပါတယ်ဒီသင်ခန်းစာမှာတမာကျန်းစာအလိုလိုနဲ့ညီတဲ့ခေါင်းဆောင်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရတယ်အထူးသဖြင့်တမာကျန်းစာရဲ့တုံတင်ချက်နဲ့ကပ်ညီတဲ့ခေါင်းဆောင်ကဘယ်လိုခေါင်းဆောင်မျိုးလဲဆိုတာကိုကျွန်တော်တို့ဒီသင်ခန်းစာမှာနားထောင်ခဲ့ရတာဖြစ်ပါတယ်ကျွန်တော်သင်ခဲ့တဲ့သင်ခန်းစာတွေကတော့ဒီဆောင်ရပဲဖြစ်တယ်အခုသင်ခန်းစာကတော့တမာကျန်းစာရဲ့တုံတင်ချက်နဲ့ကပ်ညီတဲ့ခေါင်းဆောင်ဆိုတဲ့အရာကိုပြောခဲ့တာဖြစ်ပါတယ်။စာအုပ်လည်းကျွန်တော်တို့ဖတ်ပါ။စာအုပ်ဖတ်ပြီးနားမလည်လားရှိလို့ချင်းလဲကျွန်တော်တို့ကိုဆက်သွယ်ပြီးမှမေးမြန်းပါ။ကျွန်တော်ရဲ့သင်ခန်းစာတွေနဲ့ပတ်သက်ပြီးမှနားမလည်လားရှိရင်လည်းမေးမြန်းပါ။ဒီထက်အကြောင်းအရာတွေကတော့အများကြီးဖြစ်တယ်။ကျွန်တော်ကတော့ဗီဒီယိုသင်ခန်းစာမှာတော့တကယ်အရေးကြီးတဲ့အရာတွေကိုပဲကျွန်တော်တို့ကလိုအပ်တဲ့အရာတွေကိုပဲသင်ကြားပေးတာဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်တော်ပြောရင်းနဲ့နှီးကုန်းချုပ်ပါတယ်။အယောက်စီတိုင်းတို့ကိုအဲဖျားသခင်ကောင်းကြီးပေးပါစေကျွန်တော်တို့သင်ခန်းစာကဒီလောက်ပဲဖြစ်ပါတယ်ကျွန်တော်တို့နောက်သင်ခန်းစာမှာပြန်လည်တွေ့ဆုံကြပါစို့